Jema ni ne yeji me san da ne ga Dr. Wu San Shui Wen tin twin ne lu rain lan lan mi de Jema yi song shao mu long an se mia ti yao swa account te po song yue yi sin yen nuan ba du mia a ba win nai ngan da dai ti yao de Jema yi won song mu mia a chei mi ya shi ze yi yin Jema yi won song mu long an se mia a dwe lo at de yan bong wi mia long lao swa ya shi nan yi a dwe Ganda bong song pu bong pa win song yue de miu ta Jema yi a ma gan san ni ti tong song yue dwa yan နိုင်ငံတော်အစိုးရအားတိုက်တွန်းကြောင်းအဆိုကိုစီးပွားရေးဖွံ့ဖြိုးတိုးတက်မှုရှုထောင့်တဲ့ပြည်သူ့ရေးရာစီမံခန့်ခွဲမှုရှုထောင့်မှပါဝင်ဆွေးနွေးသွားမှာဖြစ်ပါတယ်ရှင်ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌကြီးရှင်အဆိုရှင်ရဲ့အဆိုမှာရည်ရွယ်ချက်နှစ်ရပ်ပါဝင်တာကိုတွေ့ရပါတယ်ပထမရည်ရွယ်ချက်အနေနဲ့နိုင်ငံသားတိုင်းထိရောက်တဲ့ကျန်းမာရေးဝန်ဆောင်မှုများအချိန်မီရရှိစေရေးနဲ့
ဆုံးရှင်အနေနဲ့လည်းတိုက်တွန်းထားတာဖြစ်ပါတယ်ရှင် ဒီလို အများပြည်သူရဲ့ကျန်းမာရေးစောင့်ရှောက်မှုရယူနိုင်ခြင်းနဲ့ အိမ်နောင်စုတိုင်းကုသမှုဈေးစကားများကြာခံသုံးစွဲနိုင်ဖို့ ကျန်းမာရေးရှုထောင့်တစ်ခုတည်းကချဉ်းကပ်လို့မရနိုင်ပါဘူးရှင် လူမှန်ရင်အိုရခြင်းနာရခြင်းတေရခြင်းတရားတွေကိုမလွဲရှောင်နိုင်ဘူးဆိုတာလူတိုင်းလက်သင့်ခံပါတယ် ဒီလိုမလွဲမသွေကြုံတွေ့ရမဲ့ကိစ္စတွေအတွက်လူတိုင်းကပြင်ဆင်ထားနိုင်ဖို့ကျန်းမာရေးအာမခံစနစ်ဟာမရှိမဖြစ်လိုအပ်နေတာဖြစ်ပါတယ်ရှင်ဒါကြောင့်ဒီအဆိုဟာကျန်းမာရေးပြဿနာတိသမဟုတ်ဘဲတိုင်းပြည်တွင်ကျန်းမာရေးနဲ့လန်ဒရာစတဲ့အခြေခံအဆောက်အအုံများလုံလောက်စွာတည်ရှိခြင်းကျန်းမာရေးဝန်ထမ်းများလုံလောက်ခြင်းအပြင်တိုင်းပြည်တွင်လူမှုစည်းဝါးဖွံ့ဖြိုးတိုးတက်ခြင်းနဲ့အိမ်နောင
ဆိုင်နေပါတယ် ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌကြီးရှင်အဆိုရှင်ရဲ့ဆွေးနွေးချက်မှာလည်းပြည်သူ့ကျန်းမာရေးစောင့်ရှောက်မှုဇယိတ်စကများကိုအစိုးရမှကြာခံသုံးဆွဲနေပေမဲ့ကာယကံရှင်များမှလည်းမိမိတို့ကိုယ်ပိုင်ငွေနဲ့ကြာခံခြင်းဇယိတ်မျှပေးကျန်းမာရေးစနစ်ထားရှိခြင်းတို့ကိုဆောင်ရွက်ခဲ့တာမအောင်မြင်ခဲ့ကြောင်းကိုထည့်သွင်းဆွေးနွေးသွားခဲ့ပါတယ်အကြောင်းကတော့ကျမတို့ပြည်သူအများစုဟာဆယ်စုနှစ်ပေ
ngwece long long ma shi cha ba bu di the che ni so de kha ma mi ta su re twet lon swa a khe khe twei se bi shi de pisi re go paung nan yang cha bi sei ku ta ya ba de da ha si bwa ye jet de mu ye naw set twei pyatana phit ba de shin pi du lwet daw dutiya okkhata ji shin nai ngan daw bae ma chi yin le jam ma ye saung shao mu twet cha khan nai ne pi du ban na ngwe ha a kan tat ne da shi bi a kha me jam ma ye saung shao mu ne ကူတာမှုလုပ်ငန်းများယနေ့အထိထိရောက်အောင်မြင်စွာဆောင်ရွက်နိုင်ခြင်းမရှိသေးတာကိုတွေ့ရပါတယ်အဆိုရှင်ရဲ့ဆွေးနွေးချက်မှာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး အခြားခြေခံအဆောက်အအုံလိုအပ်ချက်များပြားလာခြင်းတို့ကြောင့်တိုင်းပြည်တွင်ရဲ့ဘန္တန်ငွေလိုအပ်ချက်နှစ်စဉ်မြင့်တက်လျက်ရှိပါတယ်ဒီလိုအခြေအနေမျိုးမှာအစိုးရကပဲကျန်းမာရေးစောင့်ရှောက်မှုဇေယျစကများနဲ့အမျိုးသားကျန်းမာရေးအာမခံစနစ်တည်ထောင်ဆောင်ရွက်မယ်ဆိုတာရေရှည်မှလက်တွေ့မကြပါဘူးရှင်ပြည်သူများဝင်ငွေလုံခြုံမှုကျန်းမာရေးလုံခြုံမှုတို့အတွက်ရေရှည်မှလက်တွေ့ကြတဲ့ကုစားရာကတော့စီးပွားရေးဖွ
mu siwa pwem yo to te la la ne miya. Anaga ka la taku ma. Ayue yao tu rai alo ka in kwen lan shi. E nao su rai wengwe to te pi. Su zao ngwe shi. Lu rai jama yi ama gan ta shi la nai ne. Ko ta wong ko yu nai ne. Nai ngan da miya. Miya di te miya la ao. Nai ngan no so ya ma. U sang toa ya ma pi paare. Pidu lo to du tiya okata ji shi. Amye tue ni re alo ma pi te sani ji taku wo piu bin ya ma. Bagadi echeni, Sangyue yame longa season, Sangyue nai mu in a, Jamie nai ne chenga la, Dan nai ne banangui. Bidu miae, Bubong Sangyue mu chini, Sare, Chele mia alongo, Tetuin senzabi, Along Bubong Bawen Sangyue nai ne, Nila miane, Donda Pishayame, Chen Pijau, a tribute, Yoja Lubareshi. Nigong Jo Nine, Pyoyayin, Associate Yue Jemia Pite, Sinuan Nuamba Dumia Abawin, Lurain Lam Minine, Jamai Sanshamu, a Chemi Yashi Zine,
အမျိုးသားကျန်းမာရေးအာမခံစနစ်နိုင်ငံအတွင်းတည်ရှိရေးကိုအကောင့်ထည့်ဖော်ဆောင်ရွက်ဖို့နှင့်ရေရှည်တည်မြဲအောင်မြင်ဖို့အတွက် လူမှုစီးပွားရေးနဲ့ပြည်သူ့ရေးရာစီမံခန့်ခွဲမှုရှုထောင့်မှစနစ်တကျပြန်လည်သုံးသပ်ပြီးအလုံးစုံပါဝင်သောနီလန်ဟိုလစ်စတစ်အပရိုးချ်နဲ့ချဉ်းကပ်မှသာဖြေရှင်းနိုင်မဲ့ပြည်သူ့ရေးရာစီမံခန့်ခွဲမှုစိန်ခေါ်မှုတရဖြစ်ပါကြောင်းမိမောင်းထိုးဆွေးနွေးရင်းဤကုံချုပ်အပ်ပါရရှင်အားလုံးကိုကျေးဇူးတင်ပါတယ်